မေးစရာရှိတယ်မေးလက်တကလက်ထဲမှာလူတွေမကြိုက်တဲ့လက်ကဘာလက်လဲဟာဟာလာလာလာဘလဲအာမင်းရလေငါအမှုပတ်အောင်လာလို့အဲ့ဒါဘာလဲတလေသူမရဲ့ဘဝမှာလောကရန်ကိုအန်ဒူအန်ဒူအကျွတ်ကြခြေလှမ်းဟာဟန်ချက်မကြီးအန်ဒူကိုတနည်းတနည်းမိရပါလဲလို့အကုန်ဟုတ်ကြည့်ငုံကြည့်ပြီးတော့အန်ဒူကထချမ်းခွဲတက်စရာအန်ဒူမရှိဘဝမှာသွားမရှိပဲတဖုံးမြနဲ့ဘဝကိုအပြုံးမပြည့်ရှင်းဆက်ရှောင်လဲအလုတ်ကတပဲအတုတ်ကတပဲဆိုတယ်လို့ဖခင်ကြီးကိုစိတ်တည်းမြင့်တင်ရေးတိုက်ပွဲတိုက်ပွဲတိုက်စင်ကြီးတိုက်စင်ရင်းနဲ့စိတ်တည်းမြင့်တင်တဲ့သူပါစိတ်တည်းခွန်အားအပြော့လာကမိမိရဲ့အလုတ်ကိုပါနှောင့်နေဟိုတို့ပြီးတော့တဲ့နှောင့်နေစီပြီမဲ့မနှောင့်နေရအောင်အတင်းအာမန်သွင်းအန်ကိုထက်ကြိတ်ဒါမှတတိယငါမှအန်မရှိအန်ကျူကိုပြန်ရှာတန်လျာစကွင်းတဲ့ကနေရုံမထွက်နိုင်တဲ့ရုပ်ချီပါကြီးနဲ့အကောင်ဆုံးမင်းတို့မိမတွေကလိုချင်တာတွေကလည်းများလိုက်တာကျမတို့မိမတွေကလိုချင်တာတွေများပေမဲ့ယောက်ျားတယောက်ထဲစီကပဲလိုချင်တာဟမ်အေးငါတို့ယောက်ျားတွေကတော့လိုချင်တာတစ်ခုပဲဘွိုက်မိမတွေအများကြီးစီရဟာမိမငါတို့နိုင်ငံအတွက်ကတော့ဒီနေ့တရင်ထူးတော့ပါလာပြီကွာဟင်ဘာမှတရင်ထူးလို့လုံးတော့ရေပြောစမ်းပါ UN ကတော့မတည်ဘူးนี่ตัวก็ดีเนี่ยแลแนจีเนี่ยวินม่วนเหมือนเดียวล่ะเว้ยฉิบเสียเสียจ่ายดิขะเหมี่ยวแต่ล่ะเนี่ยจุกก็ขะเหมี่ยวแต่เลยเดียวล่ะกูขุนกูตะกั่วไปโทขะเหมี่ยวรู้ไม่เล่นเนี่ยบวชมาชูเชละพัดดิซีตัดเล่มเลยโหมันเห็นท่าไม่หมดพอช้อไอ้หลูนี่ญาจะจะจิ้วไอ้นี่ดาดาวมาช้อเลยหึปีตาดูนี่พอริมาดุริยะปีตาดูวัดดูเนี่ยอ๋อเจอมาแล้วตติยะปีตาดูมาอี